မင်္ဂလာပါရှင်မြမပြည်သူပြည်သားအပေါင်းကိုစိတ်နှဖျားကျန်းမာစေဖို့ဆုတောင်းမြတ်တာပို့သလိုက်ပါရစေ။အပတ်စဉ်တင်ဆက်ပေးနေတဲ့တပတ်တွင်သတင်းတိုင်းချက်အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ကျွန်မကတော့အစီအစဉ်တင်ဆက်သူစင်စင်ပါ။ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့စစ်အုပ်စုကိုအမြန်နေကုန်းချုပ်နိုင်မှုတော်လိုင်းအင်အားစုတွေအလုံးကစွတ်စွတ်စီစီနဲ့အသည့်အနေထားပြောင်းပြင်ဆင်ထားကြဖို့ NUG ပြည်အောင်စုဝန်ကြီးချုပ်ကပြောကြားခဲ့တဲ့သတင်းပဲဖြစ်ပါရစေ။အကြမ်းဖက်စစ်အုပ်စုကိုအမြန်နေကုန်းချုပ်နိုင်မှုတော်လိုင်းအင်အားစုတွေအားလုံးစွတ်စွတ်စီစီနဲ့အသည့်အနေထားဖြစ်အောင်ပြင်ဆင်ထားကြဖို့အမျိုးသားညီညွတ်ရေးအစိုးရပြည်အောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းကဩဂတ်လ28ရက်အစိုးရအဖွဲ့အစည်းအဝေးမှာတိုက်တွန်းပြောကြားခဲ့ပါတယ်။စစ်အုပ်စုကိုအမြန်နေကုန်းချုပ်နိုင်မှုဆိုတာကျွန်တော်တို့တော်လိုင်းအင်အားစုတွေအားလုံးကစွတ်စွတ်စီစီနဲ့အသည့်အနေထားဖြစ်အောင်ပြင်ဆင်ထားကြရမှာဖြစ်ပါတယ်။အချင်းချင်းကြားမှာယုံကြည်မှုတွေတိုးပွားပြီးအလုပ်တွေတူတူလက်တွဲလုပ်ရင်းနဲ့ကျွန်တော်တို့ပုံဖော်ခြင်းနဲ့အနာဂတ်ကိုလည်းအတူစဉ်းစားနိုင်ကြမှာဖြစ်ပါတယ်လို့ပြည်အောင်စုဝန်ကြီးချုပ်ကပြောကြားခဲ့ပါတယ်။အထူးသဖြင့်ထွက်ပေါက်မရှိသလောက်ဖြစ်နေပြီးသမိုင်းတလျှောက်အဆိုးဆုံးစည်ရေရှုံးနေမှုတွေနဲ့ရင်ဆိုင်နေရတဲ့ဆဲအုပ်စုဟာပြည်သူတွေကိုချနှင်းနဲ့နီးလန်းမျိုးစုံတုံးပြီးအထူးသဖြင့်ထွက်ပေါက်မရှိသလောက်ဖြစ်နေပြီးသမိုင်းတလျှောက်အဆိုးဆုံးစည်ရေရှုံးနေမှုတွေနဲ့ရင်ဆိုင်နေရတဲ့ဆဲအုပ်စုဟာပြည်သူကိုခြနှင်းနဲ့နီလန်းမျိုးစုံသုံးပြီးတိုင်းပြည်ကိုသူတို့နဲ့အတူအစွန်းဆုံးထိဆွဲချသွားခြင်းနေပုံရပါတယ်။ဒါကိုကျွန်တော်တို့တော်လိုင်းအင်အားစုတွေအနေနဲ့အထူးသတိထားစောင့်ကြည့်တင်ပြီးပြင်ဆင်တင်တာတွေပြင်ဆင်ဆောင်ရွက်ကြရမှာဖြစ်ပါတယ်လို့ပြည်အောင်စုဝန်ကြီးချုပ်ကပြောကြားခဲ့ပါတယ်။ငွေကြေးတန်ဖိုးကြာဆင်းမှုတွေနဲ့အတူအထွေထွေအကျက်အတဲကိုမွန်းကျက်စွာရင်ဆိုင်နေရတဲ့ပြည်သူတွေကိုဒုက္ခတွေအထက်ထက်ပေးနိုင်မှုအချိန်နဲ့အမျှစဉ်းစားနေတဲ့ဒီစစ်အုပ်စုကိုအမြန်ဆုံးနှီးကုန်းချုပ်ပေးနိုင်မှသာပြည်သူတွေအသက်ဝဝပြန်ရှူနိုင်ကြမှာဖြစ်တယ်လို့ပြည်အောင်စုဝန်ကြီးချုပ်ကဆက်လက်ပြောကြားခဲ့ပါတယ်ရှင်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့2019ခုနှစ်မှာရိုဟင်ဂျာပြည်သူတွေကိုအကြမ်းဖက်စစ်တပ်ကရက်စက်ကြမ်းကြုတ်စွာပစ်မှုခဲ့တဲ့ရာဆွေးမှုတွေကိုတတမနှစ်ပတ်လည်နေ့ကိုစာနာနားလည်စွာအသိမှတ်ပြုတယ်လို့ NUG ကထုတ်ပြန်ခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်။2019ခုနှစ်မှာရိုဟင်ဂျာပြည်သူတွေအပေါ်အကြမ်းဖက်စစ်တပ်ကရာဆွေးမှုတွေကျူးလွန်ခဲ့ခြင်းတတမနှစ်ပတ်လည်နေ့ကိုအမျိုးသားညီညွတ်ရေးအစိုးရအနေနဲ့စာနာနားလည်စွာအသိမှတ်ပြုတယ်လို့အမျိုးသားညီညွတ်ရေးအစိုးရကဩဂတ်လ25ရက်မှာထုတ်ပြန်ခဲ့ပါတယ်။နေဦးတော်လှန်ရေးဟာစစ်မှန်တဲ့ Federal Democracy စနစ်ကိုထူထောင်မှုအတွက်ဆက်ရနာရှင်စနစ်နဲ့အတူမတရားမှုမမျှတမှုလူမျိုးရေးဘာသာရေးအကြောင်းပြုတဲ့ခွဲခြားဖိနှိပ်မှုတွေကိုပါတပါတဲ့တိုက်ဖြတ်နေရလို့ဖော်ပြထားပါတယ်။တော်လှန်ရေးမှာပြည်အောင်စုတဝန်းကတိုင်းရင်းသားလူမျိုးစုပေါင်းစုံပြည်သူတွေနဲ့အတူပါဝင်တိုက်ပွဲဝင်နေတဲ့ရိုဟင်ဂျာပြည်သူတွေကိုလေးစားဂုဏ်ပြုတယ်ဆိုတာနဲ့တော်လိုင်းအောင်မြင်ပြီးအသွင်ကူးပြောင်းရေးကာလရောက်ရှိချိန်မှာပြည်သူအများတွေ့ကြုံခံစားခဲ့ရတဲ့အာရမမှုတွေအတွက်တရားမျှတမှုရှာဖွေနိုင်ရင်နိလန့်တွေအလုံးဆောင်ရွက်သွားမယ်လို့အမျိုးသားညီညွတ်ရေးအစိုးရကကတိပြုတယ်လို့ဖော်ပြထားပါတယ်ဒါအပြင်မြန်မာပြည်သူတရလုံးလူလားတောင်းတတဲ့လောကပါလာတရားထွန်းကားတဲ့နိုင်ငံရေးစနစ်တစ်ကိုဒီတော်လန်ရေးကစောင့်ခြင်းမှာဖြစ်တဲ့အတွက်လူမျိုးဘာသာအသီးသီးကနိုင်ငံသူနိုင်ငံသားပြည်သူတရလုံးအတူတကွပူးပေါင်းဆောင်ရွက်ကြဖို့လဲဆက်လက်တိုက်တွန်းထားပါတယ်ရှင်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အကြမ်းဖက်ဆဲအုပ်စုကို ILO ပုံမှန်33အရအရေးယူပေးဖို့အလို့သမားတပ်ပေါင်းစုကတောင်းဆိုခဲ့ကြတဲ့သတင်းပဲဖြစ်ပါတယ်ရှင်အကြမ်းဖက်ဆဲအုပ်စုကို ILO ပုံမှန် 33 အရအရေးယူပေးဖို့ပြည်တွင်းပြည်ပအထည်ချုပ်အလို့သမားများကဒီနေ့မှတောင်းဆိုလိုက်တယ်လို့မြန်မာနိုင်ငံအလို့သမားတပ်ပေါင်းစုမြန်မာ Labor Alliance ကဩဂတ်လ29ရက်မှာဖော်ပြထားပါတယ်။နိုင်ငံအတွင်းကစစ်မှုဇုံတွေမှာအကြမ်းဖက်စစ်တပ်ကလက်နက်နဲ့ချင်းချောက်ဖိနှိပ်နေတာစစ်မှုဇုံစီမံခန့်ခွဲရေးကော်မတီက2024ခုနှစ်ဩဂတ်လထဲမှာအလို့သမားများရဲ့တရင်ချက်လက်တွေကောက်ယူနေရကြောင့်အလို့သမားများအရမအစစ်မှုထမ်းကိစ္စကိုစိုးရိမ်နေမှုတွေရှိရလို့ဆိုပါရယ်ဆွစ်ဇာလန်နိုင်ငံဂျနီဖာမြို့ ILO ရုံးချုပ်မှာလာမယ့်နိုဝင်ဘာလအတွင်းအုပ်ချုပ်ရေးအဖွဲ့အစည်းမှာရန်သူစစ်အုပ်စုကိုပုံမှန် 33 အရအရေးယူဖို့အတွက်ဆွေးနွေးကြမှာဖြစ်တယ်လို့ဆိုပါရယ် ILO ပုံမှန် 33 ဆိုတာ PP ဆိုင်ရာအလို့သမားရေးရာအဖွဲ့ကအဖွဲ့ဝင်နိုင်ငံများက ILO ရဲ့အခြေခံပြဋ္ဌာန်းချက်များကိုမလိုက်နာပါကစုံစမ်းစစ်ဆေးရေးအဖွဲ့ကကျူးလွန်တဲ့နိုင်ငံကိုတွားရောက်လေ့လာကအစီရင်ခံစာရေးသားပြီးကျူးလွန်ကြောင်းထင်ရှားပါကပုံမှန် 33 အရအရေးယူနိုင်တယ်လို့သိရပါတယ်ရှင်
ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အကြံဖတ်မြန်မာစစ်အုပ်စုကိုပံ့ပိုးကူညီနေတဲ့ကုမ္ပဏီတွေကိုအရေးကြီးပိတ်ပင်ပေးဖို့ Justice for Myanmar ကနိုင်ငံတကာအစိုးရတွေကိုတောင်းဆိုခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်ဆေးရဆွမှုတွေနဲ့လူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရဆွမှုတွေကိုကျူးလွန်နေတဲ့အကြမ်းဖက်မြန်မာစစ်အုပ်စုကိုပံ့ပိုးကူညီတဲ့ကုမ္ပဏီတွေကို Justice for Myanmar ကဖော်ထုတ်ပြီးအရေးကြီးပိတ်ပင်မှုအတွက်နိုင်ငံတကာအစိုးရတွေကိုတောင်းဆိုလိုက်ပါတယ်။2013ခုနှစ်ကစလို့ပြင်သစ်နိုင်ငံထုတ် Avian D Transport Regional ATR လေးရင်အနည်းဆုံး10စီးကိုမြန်မာစစ်အုပ်စုဝယ်ယူအသုံးပြုနိုင်မှုကူညီပေးခဲ့ကြတဲ့ကမ္ဘာတဝမ်းမကုမ္ပဏီများပါဝင်တဲ့ကွန်ရက်တစ်ခုကို Justice for Myanmar ကဖော်ထုတ်လိုက်တာပါ။အကြံဖက်စစ်အုပ်စုကနိုင်ငံကာရာဆွေးမှုတွေကျူးလွန်ရမှာသူတို့အသုံးပြုတဲ့အကြံဖက်စစ်သားတွေနဲ့ဆက်လက်နက်တွေကိုတည်ဆောင်တာ၊ဝေဟင်ထောက်လန်းရေးနဲ့ကင်းထောက်လုပ်ငန်းတွေအတွက်အဲ့ဒီလေယာဉ်တွေကိုအသုံးပြုနေရလို့ဆိုပါရစေ။မြန်မာစစ်အုပ်စုကလူမျိုးတုံးတပ်ဖြတ်မှုဆေးရဆွေးမှုနဲ့လူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဆွေးမှုတွေကိုအပြစ်ပေးအရေးယူခံရခြင်းလုံးဝမရှိဘဲကျူးလွန်နေတဲ့နှစ်ပေါင်းများစွာအတွင်းမှာသူတို့အနေနဲ့ ATR လေယာဉ်တွေအပိုပစ္စည်းတွေနဲ့ပြုပြင်ထိန်းသိမ်းရေးဝန်ဆောင်မှုတွေကိုလလန်းမီရရှိနေနိုင်ခဲ့တာကတော့လက်ခံနိုင်ပွဲရာမရှိတဲ့ကိစ္စဖြစ်တယ်လို့ Justice for Myanmar ပြောရေးဆိုခွင့်ရှိသူမတ်ရတနာမောင်ကပြောပါရစေ။ဆေအိုစုကနိုင်ငံအနှံ့အကြမ်းဖက်စစ်ဆင်ရေးတွေမှာစစ်သားတွေနဲ့စစ်လက်နက်တွေတည်ယူပို့ဆောင်ရမှာဒီလေယာဉ်တွေကိုအသုံးပြုနေတာဖြစ်ပြီးဒါဟာအရသာပြည်သူတွေအပေါ်ရည်ရွယ်ချက်ရှိရှိတိုက်ခိုက်တဲ့ဆေးရဆွေးမှုတွေအတွက်ပံ့ပိုးကူညီနေတာပဲဖြစ်တယ်လို့ဆိုပါရယ်အကြံဖက်မြန်မာစစ်အုပ်စုကကလေးငယ်တွေ၊စာတင်ကျောင်းတွေ၊ဆေးရုံစည်းကမ်းတွေနဲ့ရွက်ရွာတွေပေါ်အကြံဖက်တိုက်ခိုက်ရာမှာအကူအထားပြုနေတဲ့ဆယ်စည်းထက်မနည်းရှိတဲ့ ATR လေယာဉ်တွေကိုဆက်လက်အသုံးမပြုနိုင်အောင်အစိုးရတွေအနေနဲ့အရေးယူဆောင်ရွက်ဖို့အရေးကြီးလိုအပ်နေရလို့ Justice for Myanmar ကတောင်းဆိုထားပါတယ်။နိုင်ငံတကာရာဆွတ်မှုတွေကျူးလွန်ရာမှာပြင်သစ်လေယာဉ်တွေကိုအကြံဖက်မြန်မာစစ်အုပ်စုအသုံးပြုနေခြင်းက EU အနေနဲ့မြန်မာနိုင်ငံအပေါ်၎င်းတို့ရဲ့ကန့်သက်ပိတ်ပင်ထားတဲ့ရေးယူဆောင်ရွက်ချက်တွေကိုတိုးမြင့်ချမှတ်ဖို့နဲ့ပုံမှန်အသက်ဝင်စေဖို့လိုအပ်နေရဆိုတာကိုရှင်းရှင်းလင်းလင်းပြသနေလို့ဆိုပါတယ်။စင်ကာပူနိုင်ငံအနေနဲ့လည်းစစ်ဖက်အရက်ဖက်နှစ်မျိုးသုံးပစ္စည်းတွေကိုအကြံဖက်မြန်မာစစ်အုပ်စုရရှိအသုံးပြုနေမှုတွေကိုဖျက်တောက်ဖို့မြန်မာစစ်လက်နက်ပွဲစားကုမ္ပဏီတွေကို၎င်းတို့နေမြေပိုင်နက်အတွင်လောက်ကင်ဆောင်ရွက်ခွင့်ပြုထားတာတွေကိုရပ်တန့်မှုအတွက်အခုထပ်ပို့ပြီးလှုံ့ဆော်ဖို့လိုအပ်နေရလို့ဆိုပါတယ်။နိုင်ငံတကာကုမ္ပဏီတွေပုဂ္ဂလိကစစ်လက်နက်ပွဲစားတွေနဲ့စီဝိုင်းလေချောင်းလိုင်းတွေကမြန်မာစစ်အုပ်စုထံအတရာလေရင်တွေလွှဲပြောင်းရောင်းချခဲ့ကြောင်းနဲ့ရောင်းချမှုအချို့မှာတန်ခတ်ပိတ်ဆို့မှုတွေကိုရှောင်လွှဲဖို့ကြိုးပမ်းတဲ့အနေနဲ့နောက်ဆုံးလက်ဝဲအသုံးပြုသူတွေကိုဖုံးကွယ်ထားပေးမှုတွေရှိနေရလို့ Justice for Myanmar သူတည်တနာလေ့လာမှုမှာဖော်ပြထားပါတယ်ရှင်ဆလတ်တင်ဆက်ပေးမယ့်တဲ့ကတော့အကြံဖက်စက်ကောင်စီကမီတာကားကိုနှစ်ဆကျော်တက်လိုက်တဲ့အတွက်ပြည်သူတွေအခက်ကြုံနေရတဲ့တဲ့င်းပဲဖြစ်ပါတယ်ရှင်အကြံဖက်စက်ကောင်စီကမီတာကားတွေကိုနှစ်ဆကျော်တက်လိုက်တဲ့အတွက်အခက်ကြုံနေရတယ်လို့ဒေသခံပြည်သူတွေကဩဂတ်လ30ရက်မှာ PPTV ကိုပြောပါရယ်မိကိုတော့မှန်အောင်မပေးနိုင်ဘူးအခုမီတာကားတွေကိုနှစ်ဆကျော်တက်တော့မယ်တဲ့စစ်ခွေးတွေလက်ထက်ရောက်မှမီးလဲမမှန်မီတာကားလည်းနှစ်ဆကျော်ငွေကြေးတွေကလည်းဖောင်းပွားဝင်ငွေတွေကလည်းမတိုးလာနဲ့အကုန်ဒုက္ခရောက်နေရလို့ဒေသခံပြည်သူတို့ကပြောပါရယ်အကြံဖတ်စစ်ကောင်စီကလျှက်စစ်တအားခနှုံထားတွေကိုပြင်ဆင်တက်မှတ်တယ်ဆိုပြီးတော့ဩဂတ်လ30ရက်မှာထုတ်ပြန်ထားတာပါ2019ခုနှစ်အရသာအစိုးရလက်ထက်မှာအိမ်သုံးလျှက်စစ်နှုံထားတွေကိုတယူနစ်ကနေယူနစ်30အထိ35ချက်32ယူနစ်ကနေယူနစ်50အထိ50ချက်52ယူနစ်ကနေ85ယူနစ်အထိကို80ချက်86ယူနစ်ကနေ100ယူနစ်အထိကို90ချက်101ယူနစ်ကနေ150ယူနစ်ကို110ချက်151ယူနစ်ကနေ200ယူနစ်အထိကို120ချက်နဲ့201ယူနစ်အထက်ကို125ချက်တက်မှတ်ခဲ့ပါတယ်။အဲဒါကိုအကြံဖက်စက်ကောင်စီကတယူနစ်ကနေ50ယူနစ်အထိကို50ချက်၊52ယူနစ်ကနေ100ယူနစ်အထိကို100ချက်၊101ယူနစ်ကနေ200ယူနစ်အထိကို150ချက်နဲ့201ယူနစ်အထက်ကို300ချက်အထိတိုးမြှင့်တက်မှတ်လိုက်တာဖြစ်ပါတယ်။ဒီကောင်တွေကပြည်သူတွေကိုဒုက္ခပေးခြင်းလို့အဲ့ဒီလောက်အထိတို့လိုက်တာကတမင်ဒုက္ခပေးခြင်းလိုပဲရက်သားအစိုးရလက်ထက်မှာယူနစ်တွေကိုထိမ့်ပြီးတော့ဈေးကိုတတ်မှတ်တယ်ဒီကောင်လက်ထက်မှာယူနစ်တွေကိုအဲ့လောက်ကြီးကွာပြီးတော့လုတာနဲ့ဈေးနှစ်ဆတတ်တာပြည်သူကိုဒုက္ခပေးခြင်းလို့ဆိုတာပေါ်လွင်လွန်ပါတယ်ကုန်စည်နှုန်းကတက်အခုတော့မီတာကားတွေဈေးတက်ရင်လိုက်တက်အောင်မယ်လို့ရန်ကုန်မြို့ကန်တအူကပြောပါတယ်
အကျန်းဖတ်စက်ကောင်စီကပြောင်းလဲလိုက်တဲ့ယူနစ်နှုန်းထားတွေမှာတယူနစ်ကနေ9000ယူနစ်ကို250ချက်9000တယူနစ်ကနေ1000ယူနစ်ကို450ချက်9000တယူနစ်နဲ့အထက်ကို900ချက်တိုးမြင့်သတ်မှတ်လိုက်တာဖြစ်ပါတယ် ဆလာတင်ဆက်ပေးမယ့်တဲ့ရင်ကတော့အကျန်းဖတ်စက်ကောင်စီကရက်ကြီးပြည်သူ့လုံခြုံရေးကြီးကြပ်ရေးအဖွဲ့မှာပါဝင်မှုစီးရင်ကောက်ယူမှုတွေစတင်ပြုလုပ်နေတဲ့တဲ့တင်မဲ့ဖြစ်ပါတယ်ရှင် အကျန်းဖတ်စက်ကောင်စီကအသက်35နှစ်မှ65နှစ်အထိအမျိုးသားတိုင်းကိုရက်ကြီးပြည်သူ့လုံခြုံရေးကြီးကြပ်ရေးအဖွဲ့မှာပါဝင်မှုစီးရင်ကောက်ယူမှုတွေစတင်နေပြီဖြစ်တယ်လို့အဆိုပါစီးရင်ကောက်ယူခံရသူတွေက အုတ်ကြီးတွေကနေအိမ်တွေကိုစာရီးပို့နေပြီးတားထောက်သမီးခန့်မရှိတဲ့အသက်60ကျော်တွေကိုလည်းအဲ့ဒီအထဲမှာပါရမယ်ဆိုပြီးအုတ်ကြီးတွေကပြောနေတယ်လုံခြုံရေးအဖွဲ့ကိုအမှန်ကန်10ဦးနဲ့ဖွဲ့မယ်အရန်အဖြစ်လူ20လောက်ထားမယ်ဆိုပြီးတော့လည်းပြောတယ်လို့သတင်းရင်းမြစ်တအူကပြောပါတယ်ခင်ပင်တွေကကျေးရွာတွေမှာလည်းပြည်သူ့လုံခြုံရေးသို့မဟုတ် ကျေးရွာလုံခြုံရေးအဖွဲ့အစည်းဖွဲ့ဖို့အတွက်ဆိုပြီးအသက်35နှစ်နဲ့65နှစ်အထိအမျိုးသားတွေကိုတက်ရောက်ဆွေးနွေးရမယ်ဆိုပြီးအရမ65ထားတယ်လို့ဒေသခံတွေကပြောပါတယ်စစ်မှုမထမ်းမနေရဆိုလို့ကလေးတွေကိုရှောင်ခိုင်းလိုက်ရတယ်အခုလဲအသက်65နှစ်အထိအမျိုးသားတိုင်းဆိုတော့အိမ်ကအဖေကိုလည်းထပ်ပြီးတော့ရှောင်ခိုင်းရတော့မယ်ဒင်းလို့နေတော့ပူပေါင်းလို့ဆရာအကြောင်းမရှိဘူးလေလို့အမျိုးသမီးတအူကမှတ်ချက
lo thop yan khe pe me le naing ngan nat tai pwe re ma shong nei mu re chong twit niya se phit de na aku a kha atat 35 ne ka ne atat 65 ne a thi tat ji pai nei ko le yat ji pi tu long chong yi so bi arama a sit mu than mo sat lat lou saung niya phit par de shin Salatin set be metingaro, Mandaligani Nipirogo, Teja Pak Muido Bulo, Mandalay PDF cut topian gay the remapia parish. A jumper set that young Saya Nipirogo, Teja Pak Muido Bulo, Pitu Kagway, Damero, Mandalay, MD1 PDF cut, August Latna Sashima, topian gay barre. City Simaria, Asai Tomu, Pituri, Ape Taukamune Etu, Shamyak Mandalay. Mandalay Shamyak Pipi, Mandalay Madi, Nibirogu Surale, Muirobu Sura, Teja Babelo, Popia Tabare, Mandalay Gani, Nibiro Surale, Muirobu Sura, Teja Be Pite Surane, Muiquadore, Kisemia Adra, Atap Bilu Toyare, City, Simmerine, Gola Inga, Sono, Luran Toyare, City, Simmerigo, Unu, Computerlo Sovare, Rana Satakune Donga, Shamyak Gani, Mandalay Dango, Nijimpian, Ki Tuanai Musura, A Malatake Lalo, Miyama Pipi. Akuropi, Mandalay Dangani, Shamyago, Nijimpian, Tabi, Shankaus, Savo Sura, Eka Man Pilla Kabilo, MD1 PDF Cup, Popia Tabare Saladin Sabi Mandaringaro, a jumper Sagansiga, August La Adrema, the Rendama Nau Abawi, and Muta Lise Utigo, Tapia K, the Rime Piparation. A jumper Sagansiga, August La Adrema. တရင်သမား2ဦးအပါအဝင်အမျိုးသား40ဦးအထိကိုတပ်ဖြတ်ခဲ့လို့နိုင်ငံရေးကျင်းသားများကုညီဆောင်ရှောက်ရေးအသင်း AAPB ကဩဂတ်လ20ရက်မှာထုတ်ပြန်ခဲ့ပါတယ်။နိုင်ငံရေးကျင်းသားများကုညီဆောင်ရှောက်ရေးအသင်းမှကောက်ယူထားတဲ့အစည်းအဝေးအရအကြံဖက်ဆက်ကောင်စီကဩဂတ်လ1ရက်နေ့ကနေ29ရက်အတွင်းနိုင်ငံတော်မှအမျိုးသား40ဦးကိုတပ်ဖြတ်ခဲ့ပြီးအဲ့လိုတပ်ဖြတ်ခဲ့တဲ့သူတွေထဲမှာတရင်သမား2ဦးပါဝင
အလော့တန်းသတင်းထောက်ကိုထက်မြက်သူရဲ့နေအိမ်ကိုအကြံဖတ်စစ်တပ်ကဝင်ရောက်စီးနင်းပြစ်ခတ်ခဲ့တဲ့အတွက်ကိုထက်မြက်သူနဲ့ဒီမိုကရက်တစ်မြန်မာအသံသတင်းဌာနမှလက်သတင်းထောက်တအုပ်ဖြစ်သူကိုဝင်းထွတ်တို့တေဆုံးခဲ့ရပါတယ်။နယ်စီမချသတင်းထောက်များအဖွဲ့ အကြံဖတ်စစ်ကောင်စီကနှစ်ထောင်နှစ်စက်တခုနှစ်အာနာကိုမတရားလူယူခဲ့ချိန်ကနေဒီနေ့အထိသတင်းသမားခွနှစ်ဦးကိုတပ်ဖြတ်ခဲ့တယ်လို့သတင်းသမားခြောက်ဆက်နှစ်ဦးကိုဖမ်းဆီးခဲ့တယ်လို့အာအက်ရဲ့စီးရင်တွေအရသိရပါတယ်။အကြံဖတ်စစ်တပ်ကြောင့်ပြည်သူ900ခွနှစ်ဦးအထိသေဆုံးခဲ့ရတယ်လို့နိုင်ငံရေးကျင်းသားများကူညီဆောင်ရှောက်ရေးအသင်းရဲ့စီးရင်တွေအရသိရပါတယ်။ဒါအပြင်နိုင်ငံရေးကျင်းသားများကူ
ဆက်လက်တင်ဆက်ပေးမယ့်တင်ကတော့မောင်တော်မြို့တိန်တိုက်ပွဲမှာအကြမ်းဖက်စစ်တပ်နဲ့အပေါင်းပါတွေတရာကျော်တိုက်ဆုံပြီးစစ်သုံးပတ်နဲ့လက်နက်ခဲယံအများပြတိုက်စီရမိခဲ့တဲ့တဲ့တွေဖြစ်ပါတယ်ရှင်ရခိုင်ပြည်နယ်မောင်တော်မြို့တိန်တိုက်ပွဲမှာအကြမ်းဖက်စစ်တပ်နဲ့အပေါင်းပါတပ်ဖွဲ့ဝင်တရာကျော်တိုက်ဆုံပြီးစစ်သုံးပတ်တွေနဲ့လက်နက်ခဲယံတွေအများပြတိုက်စီရမိခဲ့တယ်လို့အရခတ်တပ်တော် AA ကဩဂတ်လ26ရက်မှာထုတ်ပြန်ခဲ့ပါတယ်မောင်တော်မြို့အမှတ်နဲ့ရက်ကွက်ဖေစီရွာနဲ့မောင်နေရွာအတွင်းမှာအစစ်စစ်ခုခံစစ်ဆင်နွှဲနေခဲ့တဲ့အကြမ်းဖက်စစ်တပ်နဲ့အကြမ်းဖက်စစ်တပ်ရဲ့တင်းနန်းစင်ပြီးလက်နက်တပ်ဆင်ပေးထားတဲ့လက်နက်ကိုင်အဖွဲ့အပြင် ARSA, RSO, ARA အကြမ်းဖက်တပ်ဖွဲ့ဝင်တွေရဲ့ခံစစ်နေရအများစုကိုအရခတပ်တော်ကတစ်ခုပြီးတစ်ခုသိမ်းပတ်ရရှိထားခဲ့ပြီးဖြစ်တယ်လို့ဆိုပါရယ်။ဩဂတ်လ24ရက်ကနေ26ရက်အထိ3ရက်အတွင်းအကြမ်းဖက်စစ်တပ်နဲ့အပေါင်းပါရီရဲ့အလောင်းတရာကျော်ကိုကောင်းမွန်စွာမြေမြုပ်ပေးခဲ့သလိုစစ်သုံးပန်းအချို့ကိုလည်းမောင်တော်မြို့တွင်မြို့ပြင်တွင်မှဖမ်းဆီးရမိခဲ့လို့ဆိုပါရယ်။တပြိုင်နက်ထဲမှာလက်နက်ကင်ပြီးထွက်ပြေးတဲ့အကြမ်းဖက်စစ်တပ်နဲ့အပေါင်းပါရီကိုလိုက်လံချေမှုန်းပြီးလက်ကျန်ခံစစ်စခန်းတွေကိုလည်းဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေတာကြောင့်မောင်တော်မြို့နဲ့တခြားနေရာအချို့မှာလည်းတိုက်ပွဲတွေဆက်လက်ဖြစ်ပွားနေဆဲဖြစ်တယ်လို့အရခတပ်တော်ကအသိပေးထားတာပါ။တန်တွဲမြို့နယ်မှာအကြမ်းဖက်စစ်တပ်ရဲ့မောင်ရွှေလေးရေတပ်နဲ့ဂွားမြို့နယ်ကျိန်တလီမြို့အနီးကြောက်ပတ်ဆက်ကျေးရွာအနီးမှာလည်းအကြမ်းဖက်စစ်တပ်နဲ့အာရခတပ်တော်တို့တိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေရလို့ဆိုပါရယ်အကြမ်းဖက်စစ်တပ်ကစစ်သင်္ဘောစစ်စီနဲ့ရေချောင်းကတိုက်ပွဲဖြစ်ပွားရာနေရာတွေကိုလက်နက်လူအင်အားဖြည့်တင်းနေရာနဲ့စစ်သင်္ဘောတွေပေါ်ကလက်နက်ကြီးတွေနဲ့ဇက်တိုက်ပစ်ခတ်တိုက်ခိုက်နေရာကြောင့်တိုက်ပွဲတွေဆက်လက်ပြင်းထန်နေရလို့သိရပါရယ်အခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့တိုက်ပွဲတွေအချင်းချင်းရပ်တန့်မှုတောင်းတမတော်ကိုတရုတ်ကစပုတ်ချင်းချောက်ခဲ့တဲ့သတင်းပဲဖြစ်ပါရဲ့ရှင်။ရှမ်းမြောက်တာမကမန္တလေးတိုင်းကမြို့တွေကိုပါဇက်တိုက်သိမ်းပိုက်နေတဲ့တောင်းတမတော် TNLA ကိုချက်ချင်းအပြစ်ရပ်ဖို့နဲ့မရက်ပါကဖြစ်ပေါ်လာမဲ့အကျိုးဆက်တွေကိုတာဝန်ယူရမယ်လို့တရုတ်ကဩဂတ်လ29ရက်မှာစပုတ်ချင်းချောက်ထားတယ်လို့သိရပါရယ်။တရုတ်ဘက်မှာစီးရဲလေးချင်းမှုပြီးဆုံးတော့မှာဖြစ်ပြီးတောင်အမျိုးသားလွတ်မြောက်ရေးတပ်မတော်ကတိုက်ပွဲများကိုချက်ချင်းရပ်တန့်ကမြန်မာမြောက်ပိုင်းနဲ့တရုတ်မြန်မာနယ်စပ်ဒေသများမှာအေးချင်းတည်ငြိမ်မှုကိုထိန်းသိမ်းဖို့နဲ့တရုတ်နိုင်ငံနဲ့ဥပေါင်းဆောင်ရွက်သွားရမယ်လို့အဆိုပါစာမှာပါရှိပါတယ်။တရုတ်နယ်စပ်ဒေသနယ်စပ်အရက်သူအရက်သားတွေနဲ့မြန်မာပြည်ရင်းရှိတရုတ်ပြည်သားလုပ်ငန်းတွေနဲ့သက်ဆိုင်တဲ့လုံခြုံမှုများကိုအာမခံချက်ပေးဖို့တရုတ်ပြည်နယ်စပ်ဒေသအေးချင်းတည်ငြိမ်ရေးနဲ့တရုတ်နိုင်ငံသားတွေရဲ့အသက်ပစ္စည်းဥစ္စာလုံခြုံရေးကိုထိခိုက်စေပြီးအန္တရာယ်ရှိစီးရဲအပြုအမူတွေကိုပပျက်အောင်ဆောင်ရွက်သွားရမယ်လို့ဆိုပါတယ်။တောင်မျိုးသားလွတ်မြောက်ရေးတပ်မတော် PFLF TNLA အနေနဲ့တိုက်ပွဲတွေကိုချက်ချင်းအပြစ်ရရမှာဖြစ်ပြီးအပြစ်မရရင်တရုတ်ဘက်ကတွင်တင်ဆုံးမမဲ့နိလန့်တွေကိုပုံမှုလုံးဆောင်သွားမှာဖြစ်ပြီးဖြစ်ပေါ်တဲ့အကျိုးဆက်တွေကိုတာဝန်ယူရမယ်လို့ဆိုပါတယ်ရှင်။ဒါကတော့တပတ်တွင်းဖြစ်ပေါ်ခဲ့တဲ့သတင်းချင်းချုပ်ကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။